အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့အပိုလုံလုံသူကျမရခမဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်တူအန်နာပါမာလာဆိုတဲ့မိန်ကလေးကတော့မနက်စစောအိယာကထားပြီးနောက်မှာတော့ရခမဖြစ်တော့အကြွက်လက်ဖေးဖြော်ပြီးယူဆောင်လာခဲ့ပေးပါတယ်ဒီမှာအခန်းထဲဝင်လာခဲ့တဲ့အချိန်မှာတော့ရခမဖြစ်သူခေါင်းကိုက်လွန်လို့ထိုင်နေတာကိုတွေ့ခဲ့ရပါတယ်။အမေရေအမေအဆင်ပြေရဲ့လားအမေရဲ့ဘာဖြစ်တာလဲအမေရဲ့ကျမကြီးအစီအနေကကောင်းရောကောင်းရလားဘာဖြစ်တာလဲ။အော်ချွေးမလေးနေငေါ့နေကောင်းတယ်လို့ထင်နေရဲ့ဟုတ်လား။ငါ့ရဲ့ပုံစံအောင်လဲဒီမှာကြည့်ပါအောင်ဘလောက်တောင်မှခေါင်းတွေကိုက်နေလဲဆိုတာဘလို့လို့နေကောင်းပါလေ။တခါတလေကြရင်တော့ငါတွေးမိတယ်။ငါရက်အကြာကြီးအသက်ရှင်နိုင်တော့မယ်နဲ့မတူဘူး။အမလီမင်းကလည်းပြန်ပြီးတော့စနေပြန်ပါပြီ။ထပ်ပြီးတော့ခေါင်းကိုက်တယ်ဆိုတာနဲ့ပဲတေးသွားမှာမဟုတ်ကြအခုပဲမင်းရဲ့အမျိုးတွေကတရေရောက်များလာပြီးတော့ရှန်တီရဲ့အပြင်ထွက်လေကြမယ်အပြင်လေးပါလေသွားမယ်ဆိုတာနဲ့မင်းခေါင်းကိုက်နေရချက်ချင်းတတ်တာသွားမှာပဲငါတို့အရှိမပဲလာပြီးတော့အပေါ်ကြီးလောက်ပြမနေပါနဲ့ပြောပါပြောပါရှင်ကတော့ဘာတခုမှနားလေတဲ့သူမျိုးမဟုတ်ဘူးလေနောက်ဆုံးကျမရှင်ရဲ့အရှိမတေးသွားမယ်ဆိုရင်တော့မှရှင်နားလေဦးမှာမဟုတ်ဘူးကျမအခုခေါင်းတွေဘလောက်တောင်မှကိုက်နေလဲဆိုတာကိုရောရှင်တီရဲ့လားအမေဘာမှရမ်းကြည့်လဲစိုးရိမ်နေပါနဲ့နော်เออๆซะๆอนาชูนี่ไล่ป่ะไอ้มาชื่อไอ้อลุ่ยတွေအားလုံးကျမတယောက်လုံးရှိနေရပဲကျမလှုပ်လိုက်มาပေါ့เอဟုတ်တယ်ချွေးမလေးရဲ့ไอ้อลุ่ยတွေအကုန်လုံးကိုတော့နင်းပဲလှုပ်ရမှာလीဟုတ်တယ်ချွေးမလေးရဲ့နင်းလဲအများကြီးမျောလင်းထက်ထားမနေနဲ့ तू ကတော့ไอ้อลุ่ยတွေကိုနင်းကိုဝိုင်းကူညီလှုပ်ပေးมาမဟုတ်ဘူးမာလာကတော့မနေ့ညတဲ့ကအကြော်လေးကိုဖျားနေခဲ့ပါတယ်ဒါကိုသိတဲ့ရှန်တီကတော့ဒီနေ့မနေ့အိယာကနေနိုးတာနဲ့ခေါင်းကိုက်ချင်းအောင်ဆောင်နေခဲ့ရပါဒါမှလည်း तू ไอ้อลุ่ยတွေကိုမလှုပ်ရမှာလीတကယ်လို့သူတော်နေကောင်းနေတယ်ဆိုရင်တော့အဲလော့တွေလှုပ်ပြီးထမင်းဟင်းကိုလည်းသူကိုယ်တိုင်ပဲချက်ပြုတ်ရတော့မှာပါဒီနောက်မတတ်တာတဲ့အဆုံးမှာတော့တနောင်းစရာကောင်းပြီးနေမကောင်းဖြစ်နေတဲ့မာလာကပဲအဲလော့တွေအားလုံးလှုပ်ခဲ့ရပါတယ်အဲလော့တွေအားလုံးပြီးသွားခဲ့တဲ့အချိန်မှာတော့ကဲချွေးမလေးအခုခေါင်းကိုက်ကြတာနည်းနည်းလေးတတ်တာရယ်အမေခဏလောက်အပြင်သွားလိုက်အောင်မယ်နော်အမေရဲ့ကျမကြီးအချင်းလေးနည်းနည်းလေးကောင်းလာတယ်ဆိုလို့ရှင်လေအိမ်မှာပဲအနားယူနေပါလားအမေရဲ့ဘာဖြစ်လို့အပြင်တွေလျှောက်သွားနေမှာလဲအနားယူနေတော့ပို့ပြီးတော့မမြန်တတ်တာသွားမှာပေါ့အော်ချွေးမလေးရဲ့နင်ဘာဖြစ်လို့ငါ့ကိုကြားနေရတာလဲအပြင်လေးပါလေးထွက်လမ်းလေးပါလေးရှောက်လိုက်မယ်ဆိုရင်တော့လေစိမ်းလေးပါလေးတိုက်ပြီးတော့မမြန်နေကောင်းကျမ်းမာသွားလိမ့်မယ်ဒီအတိုင်းပဲအိမ်မှာထိုင်နေတော့ငါချိသွားမှာပေါ့မာလာကလည်းခုဆိုရင်တော့တေယောခမဖြစ်သူရဲ့ဒီအကျင့်ကြီးကိုနည်းနည်းလေးမှသဘောမကျတော့ပါဘူးတေယောခမကတမင်တက်တက်ရွေးရှင်ရိုက်နေတာဖြစ်ကြောင်းကိုလည်းသူမသိသွားခဲ့ပါတယ်ဒီလိုနဲ့မာလာတယောက်အလောက်တွေကိုလုံနေခဲ့တဲ့အချိန်မှာပဲမာလာရဲ့ဖွားခင်ဖြစ်သူကအိမ်ကိုရောက်လာခဲ့ပါတယ်ကဲအားလုံးပဲမင်္ဂလာပါခမီးခမတ်တို့လည်းမင်္ဂလာပါကျွန်တော်ရဲ့တမီးလေးမာလာရောဘယ်မှာလဲသူရောအဆင်ပြေပြီနေကောင်းရဲ့လားအော်ငါ့ရဲ့တမီးလေးကျန်းထိုင်တုံနေရပါလားဟုတ်တယ်အဖေရဲ့အိမ်လောက်တွေကနည်းနည်းလေးများတယ်လေအဲ့ဒါနဲ့တမီးလေးတန်ရှင်းလောက်နေရပါထိုင်ပါဦးတမီးအခုပဲအဖေအတွက်ရေတစ်ခွက်ခက်လာခဲ့ပြီမယ်နော်ကီရှောကလည်းသူရဲ့အိမ်မှာတော့ကနှစ်တမီးလေးတစ်ပါးလို့နေထိုင်ခဲ့တဲ့တမီးလေးဒီအိမ်မှာအလုပ်သမားတယောက်လို့အလုပ်တွေလုပ်နေရတာကိုတွေ့ခဲ့ရတဲ့အချိန်မှာတော့အတော်လေးဝမ်းနေတော့ခဲ့ပါတယ်အော်ငါ့ရဲ့တမီးလေးငါ့ရဲ့အိမ်မှာနေခဲ့တဲ့အချိန်တုန်းကဆိုရင်တော့အဲ့ရကနေနောက်ကြမှာထားတတ်တာဘာအလုပ်တစ်ခုမှလည်းလုပ်ခဲ့တာမဟုတ်ဘူးကြည်စမ်းဒီမှာရောက်လာတော့သူဘလုံးမျိုးအလုပ်တွေကိုပြပြမမှန်လုပ်နေရလေဆိုတော့နေ့လည်ခင်း၃နာရီမှတော့မှအနားမရှူရဘဲနဲ့အလုပ်လုပ်နေရတယ်အဖေရော့ဒီမှာရေတောက်ထားလိုက်နော်တမီးခဏနေလို့ရှင်တော့အဖေကြော်လက်ဖေးဖြော်လာခဲ့ပေးပါမယ်ကီရှောကတော့သူ့ရဲ့တမီးလေးကိုကြော်ပြီးဆိုပြီးညင်းပယ်ခဲ့ပေးမယ်မာလာကတော့သူ့ရဲ့အဖေအကြော်လက်ဖေးနဲ့မုန်တစ်ခုခုတွားလုံးနေခဲ့ပါတယ်ဘာဖြစ်တာလဲခမီးခမတ်ရဲ့ခမီးခမတ်ကိုကြည့်ရတာအတော်လေးကိုစိုးရင်ပူပန်နေတဲ့ပုံစံပဲဘာရင်းများဖြစ်ခဲ့ရလဲအော်မဟုတ်ပါဘူးပြောစရာတော့မရှိပါဘူးကျွန်တော်စဉ်းစားနေတာကျွန်တော်ရဲ့တမီးလေးအကြောင်းလေသူရခမရင်ကိုရောက်လာပြီးတော့တာဝန်ကိုဘယ်လိုယူရမလဲဆိုတာကိုကောင်းကောင်းသိသွားပြီနော်ဟုတ်တယ်ဟုတ်တယ်အကိုရဲ့တမီးလေးကတကယ်အရန်ကိုလိမ္မာရေးကြရှိတယ်သူကတော့ဘယ်အိမ်ကိုပဲရောက်ရောက်အရန်ကိုကောင်းမွန်တဲ့ထရီမလေးတယောက်ဖြစ်မှကျိန်းတည်တယ်ကီရှောကသူရဲ့တမီးလေးတာဝန်ယူတက်သွားတဲ့အတွက်အတော်လေးကိုဝမ်းသာတော့ဝမ်းသာနေခဲ့ပါတယ်ဒါပေမဲ့သူတမီးရဲ့ရခမဖြစ်သူရဲ့အကြောင်းကိုလည်းသူကောင်းကောင်းသိနေခဲ့ပါတယ်အမလေငါ့ရဲ့ဂျိုးကောင်တွေကအတော်လေးကိုနာနေရပဲအတော်လေးကိုနာနေရဲ့ထတော့မှမထနိုင်တော့ဘူးလမ်းလျှောက်နိုင်တော့မယ်လည်းမထင်ဘူးဒါနဲ့ခမီးခမတ်ရေဘလို့နေလဲအဆင်ပြေရဲ့လားကျွန်တော်ကတော့အဆင်ပြေပါတယ်အမအဆင်ပြေရဲ့လားအမကိုကြည့်ရတာအဆင်ပြေမဲ့ပုံစံလည်းမပေါက်ဘူးအော်မဟုတ်တာမဟုတ်တာကျွန်မအဆင်ပြေပါတယ်ဂျိုးကောင်ကအမြဲကိုနာနေရဆိုတော့နည်းနည်းလေးတော့စိတ်ရှုပ်ရတာပေါ့အဲ့ဒါကလွယ်လို့ကျွန်တော်တွေအားလုံးကတော့အဆင်ပြေတယ်ရှန်တီကတော့သူ့ခမီးခမတ်ရဲ့အရှင်မတမင်တက်တက်အပေါ်တွေလောက်ပြနေခဲ့တာပါဒါမှလည်းသူကအဲအလောက်တွေကိုဘာဖြစ်လို့မလုံနေရလဲဆိုတာကိုပြသလို့ရမှာလीဒီလိုနဲ့ခမီးခမတ်ဖြစ်သူပြန်သွားခဲ့တဲ့အခါမှာတော့ရှန်တီလည်းချက်ချင်းနေပြန်ကောင်းသွားခဲ့ပါပြီကဲချွေးမလေးငါအခုနည်းနည်းလေးတက်တာသွားပြီဆိုတော့ပန်းချန်ထဲမှာခဏလေးလမ်းသွားလျှောက်လိုက်အောင်မယ်တိလားရက်ွက်ထဲမှာရှိတဲ့ရမားရဲ့တမီးကလည်းထွက်ပြေးသွားတယ်လို့ကြားတယ်ဘ
บาร์เรียมีอาชีพในวิลเลมตีบูแต่เรื่องเล่บาร์เรียน่าแต่ส่วนเอามาเว้ขนาดนี้บ้างคุณอะไรเนี่ยไม่ยังเช่าด้วยยังน่าเจนี่อาศัยจะจำมามียานายบูสบิลล์เบียวเกี่ยมหอบผู้ละคู่ตัวบิลล์หลานชาวไม่เข้าละแต่ส่วนน้าเมนท์ทับบิลล์เบียวเกี่ยลิซเรียเบียวเบียมีเนื้อจุเร่เอามาเลยจะมาเช่าด้วยกับกางจีบ้าบ้ามาดูกางนาราเลมชีบูคำนี้คำว่าเชื่อมาสโรดิลูเบสก็เล่าบิลล์เบียวไล่ยาบ่มาเข้าเลยเชนอ่ะตัวเอ็ดมีเลตี้เอาเทโกเบเ
ချင်ခဲ့လို့ဒီလိုပြောဆိုပြီးနောက်မှာတော့ရှန်တီးကလည်းအိမ်ကနေထွက်သွားခဲ့ပါတော့တယ်။မာလာကတော့အတော်တော်လေးကိုစိတ်ကြိုသွားပါတယ်။ဒါကြောင့်မာလာကလည်းသူ့ရဲ့ခမကိုကျင်းသိပေါ့တင်ငန်းစာပေးမယ်ဆိုပြီးတော့ဆုံးဖြတ်ထားခဲ့ပါပြီ။နောက်နေ့မနက်မိုးလင်းသွားခဲ့တဲ့အခါမှာတော့ရှန်တီးလည်းတကယ်ပဲပြုတ်ကျသွားခဲ့ပါတယ်။ချွေးမလေးချွေးမလေးရေနင်ဘယ်ကိုရောက်နေရလဲချွေးမလေးရေနင်ဘမလေးငါရဲ့ခါကျိုးပြီနဲ့တူပါတယ်ခါကျိုးပြီဘယ်မှာလဲအိမ်မှာရှိတဲ့သူတွေအကုန်လုံးဘယ်ကိုရောက်နေကြတာလဲကဲကဲကဲဘာဖြစ်တာလဲဘာလို့ဒီလောက်တောင်မှအော်ဟစ်ပြီးတော့တောင်းရနေရတာလဲခဏနေပါဦးမင်းဘလို့ဖြစ်ပြီးတော့ဒီနေရာမှာလဲကြသွားခဲ့ရတာလဲထထထဒီနေရာမှာရေတွေအများကြီးပဲဘယ်သူဒီနေရာမှာလာပြီးတော့ရေတွေကိုတုံထားတာလဲဒီရေတွေကြောင့်ကျွန်မအခုချော်လဲကြသွားခဲ့ရပေါ့ရှောင်းတီကတော့သူ့ရဲ့ချွေးမလေးကိုအချိန်အကြာကြီးအော်ခေါ်နေခဲ့ပေမဲ့မာလာကတော့အခန်းထဲကနေလုံးဝထွက်မလာခဲ့ပါဘူးခဏနေတဲ့အချိန်ကျမှမာလာကအခန်းထဲကနေထွက်လာခဲ့ပါတယ်။ဒီအချိန်မှာတော့ရှန်တီကမာလာကိုမျိုးစုံပြောဆိုနေခဲ့ပါတော့တယ်။ငါနဲ့ကိုချွေးမလေးချွေးမလေးဆိုပြီးတော့ခေါ်နေရအချိန်ဘလောက်တောင်မှကြာနေပြီလဲဆိုတာကိုသိရောသိရလား။ငါဒီနေရာမှာပြုတ်ကျသွားတာမာလာရဲ့နေလုံးဝကိုထွက်မလာဘူးနော်။ရှန်တီကတော့သူ့ရဲ့ချွေးမလေးကိုပြောဆိုနေခဲ့တဲ့အချိန်မှာပဲမာလာကတော့မူးမေ့လဲကျသွားခဲ့ပါတယ်။ရှန်တီကတော့ပထမတည်းကပြုတ်ကျထားလို့ဒဏ်ရာကတော့ရသွားခဲ့ပါပြီ။ဒါပေမဲ့သူကအမြန်ဆုံးထပြီးတော့ရေတစ်ခွက်ခလာခဲ့ပါတယ်။ပြီးသွားတဲ့အခါမှာတော့မာလာကိုတိုက်လိုက်ပါတယ်အမေကျမရဲ့ခန္ဓာကိုယ်တစ်ခုလုံးအရင်ကအားနေနေတယ်လို့မျိုးခံစားရတယ်ကျမဘာတွေဖြစ်သွားတာလဲမသိဘူးပြီးတော့အမေကိုလည်း3-5ယောက်မြင်နေရတယ်ကဲကဲကဲနင်အလောက်တောင်မှနေမကောင်းဖြစ်နေတယ်ဆိုလို့ရှင်လဲထားလိုက်တော့ဒီနေ့တော့အနားယူလိုက်တော့ဒီပုံစံကြီးနဲ့ငါနေကိုအလောက်တွေခိုင်းနေမယ်ဆိုလို့ရှင်လဲနင်ဘာတွေဆက်ပြီးတော့လုံးဝမလဲမသိဘူးအမေကျမကိုဆွဲထုတ်ပေးပါဦးကျမရဲ့အခန်းထဲအထိကျမကိုလိုက်ပို့ပေးလေရှန်တီကိုရိုင်းကလည်းခါမှဒဏ်ရာထားခဲ့ပါတယ်ဒါပေမဲ့သူကသူ့ရဲ့ချွေးမလေးကိုထူပြီးအခန်းထဲအထိလိုက်ပါပို့ဆောင်ပေးခဲ့ပါတယ်။ဒါရီအားလုံးကိုတော့ရခွက်ထီးဖြစ်သူကသတင်းစာဖန်နေရင်းနဲ့ကြည့်နေခဲ့ပါတယ်။ကဲကဲကဲချွေးမလေးရေနေရတော့တကယ်အရင်အောင်ကြော်ရဲဆိုတာကိုငါလက်ခံသွားပြီ။နေရလေနေရခမပုံစံအတိုင်းပဲလိုက်လုံနေမယ်ဆိုတော့ရှင်တော့နေရခမရဲ့အကျင့်တွေကအမြန်ဆုံးပျောက်သွားလိမ့်မယ်။ကဲရှန်တီရေမင်းရခမဆိုလို့ရှင်တော့သူကလည်းမင်းရဲ့ချွေးမပါ။ဒီမှာနားထောင်ပါအောင်ရှင်နားထောင်စမ်းပါအောင်။ဘာလုပ်နေရလဲအေးအေးစစ်စစ်သတင်းစာထိုင်ဖတ်နေရဟုတ်လား။ကျမရဲ့ခါကျိုးတော့မယ်သိရလားအဲအလောက်တွေအများကြီးပဲလောက်เสียရှိတယ်ကျမအကူညီပေးစမ်းပါမင်းကလည်းမေ့သွားပြီလားငါပင်စင်လာစွာထုတ်ဖို့အကြောဘန်ကိုလည်းသွားရအောင်မယ်လေပြောဆိုပြီးနောက်မှာတော့ရခွက်ထီးဖြစ်သူကလည်းအိမ်ကနေထွက်သွားခဲ့ပါတယ်ဒီနောက်ရှန်တီကတော့ခါရီအရန်နာကျင်းနေခဲ့ပေမဲ့လည်းအိမ်လောက်တွေအားလုံးကိုတယောက်တည်းလောက်ကိုင်းနေခဲ့ရပါတယ်အမလေးဒီနေ့ငါအလောက်လောက်ရတာအတော်လေးကိုပင်ပန်းသွားပြီဘယ်တော့မှထပ်ပြီးတော့လုံနိုင်တော့မယ်လို့မထင်ဘူးချွေးမလေးနေမကောင်ဖြစ်နေတဲ့အခါကြောက်လို့ရှင်လည်းသူဒီလိုပဲအလောက်တွေကိုလောက်ရတာဘလောက်တောင်မှပင်ပန်းလိုက်မလဲငါလေးလေချွေးမလေးကိုအလုံးမလုံးနိုင်ဘူးဆိုပြီးအမေရဲ့ပညာပြနေခဲ့ရချွေးမလေးကတော့တခါမှငါ့ကိုတစ်ခေါက်လေးတော့မှစောတကမတက်ခဲ့ဘူးရှောင်းတီကတော့တဖြည်းဖြည်းထားရဖို့အတွက်ကြိုးစားခဲ့ပါတယ်ယနေ့ဆောင်သွားခဲ့တဲ့အခါမှာတော့သူလုံးဝကိုမထနိုင်တော့တဲ့အခါမှာတော့ချွေးမလေးကိုခေါ်ခဲ့ပါတယ်မာလာကလည်းအခန်းထဲကနေထွက်လာပါတယ်အမေတကယ်တော့ကျမနေကောင်းပါတယ်ကျမဘာမှလည်းမဖြစ်ဘူးအမေကိုသိစေချင်တာကခေါင်းကိုက်ကြဘိုက်အောင်တာအန်ချင်တာရှင်တုံတာမောပန့်တာဒီလိုမျိုးယောဂတွေအကုန်လုံးကစမ်းသပ်လို့ရတာမဟုတ်ဘူးလေကျမလည်းဟန်ဆောင်လို့ရတယ်ဆိုတာကိုပြောပြချင်တာပါကျမဒါရီအားလုံးကိုလှုပ်လည်းမလှုပ်ခဲ့တယ်လို့မျိုးလှုပ်လည်းမလှုပ်ရခဲ့ပါဘူးဒါဆိုရင်တော့အခုတော့ကနေအမှန်တကယ်ခေါင်းမှုသွားတာမဟုတ်ဘူးပေါ့နေတမင်တတ်ငါရဲ့အရှိမဟန်ဆောင်ပြီးတော့လှုပ်နေခဲ့တာပဲဟုတ်တယ်လေအမေရဲ့အမေကကျမရဲ့အခက်ခဲတွေကိုနားမမလဲခဲ့တာကျမဒီမကောင်းတဲ့အချိန်မျိုးဆိုလို့ရှင်အမေကဒူးကောင်းလာတဲ့ခေါင်းကိုက်တဲ့မူးဝင်နေရဲဆိုပြီးအမေနဲ့အကြောင်းပြနေကြဟုတ်ပါတယ်ချင်းမလေးရဲ့အမေမားသွားပါတယ်အမေကိုခွင့်လောက်ပါဒီနေ့နင်သာငါ့ကိုသင်္ကန်းဆောင်မပေးဘူးဆိုလို့ရှင်တော့ငါအမေအခုလိုမျိုးလုံနေအောင်ပါပဲအမေအိမ်ဆိုတာကမိသားစုတွေအကုန်လုံးစစ်စစ်လုံးလုံးနဲ့နေတာကိုမှအိမ်လို့ခေါ်တာချွေးမလေးရေနေရတော့ငါ့ရဲ့အမေတွေကိုပြောင်းလဲစေခဲ့တဲ့သူပဲဒီလိုနဲ့နောက်ထပ်ရနေငယ်ကြာသွားခဲ့တဲ့အခါမှာတော့ရှောင်းတီးနေပြန်ကောင်းသွားခဲ့ပါတယ်ဒီမှာရှောင်းတီးရေနောက်ထပ်ခဏနေလို့ရှင်တော့ငါ့ရဲ့ညီမရောက်လာလိမ့်မယ်မင်းအပေါ်ရီလောက်ပြမနေနဲ့နော်အမလေးအမလေးရှင်းရညီမရှင်းညီမလာမယ်ဟုတ်လားသူ့ရဲ့အရှိမတော့ကျမဒီလိုမျိုးမနေနိုင်ပါဘူးသူကတော်တော်လေးကိုအပေါ်လောက်တာများလို့နဲ့ပြောထားလိုက်အိမ်မှာအားလုံးနေမကောင်းဖြစ်နေကြတဲ့သူ့မလာနဲ့လို့မင်းထပ်ပြီးတော့စလာပြန်ပြီလားသူကကျမထပ်ပူဆိုးတယ်အပေါ်ရီအရှမ်းကိုလုံလုံနဲ့သူ့မခေါ်ပါနဲ့အမှန်တကယ်မှာတော့ရခတိဖြစ်သူကသူ့ရဲ့ညီမကိုတမင်တက်တက်ခေါ်လိုက်ကြပါဒ
ဒါမှလည်းသူရဲ့မိမသင်္ကန်းဆိုင်ရာသွားပြီးတော့နေစင်နေတိုင်းအိမ်မှာအပိုလုံးနေတဲ့ဇလန်းတွေကလည်းတခါတည်းစတင်သွားတော့မှာပါအမှန်တကယ်မှအဲ့လိုမျိုးဖြစ်သွားခဲ့ပါတယ်ညနေခင်းမှာတော့ရှောင်းမြင်းညီမရောက်လာခဲ့ပါတယ်သူကတော့ဘာအလုံးမလုပ်ပဲထိုင်နေနဲ့အလုပ်တွေအကုန်လုံးကိုရှောင်းမှဖြစ်သူကိုပဲခိုင်းနေခဲ့ပါတော့တယ်ဒါကြောင့်ရှောင်းတီကတော့သူရောက်မှအင်ကိုရောက်လာတဲ့အချိန်ကစပြီး
ဖြစ်ပါတယ်။ရှောင်းမလေးရေရှောင်းမလေးထားတော့လေဘာလို့နေတာလဲ။မနက်9နာရီတောင်မှထိုးနေပြီးထားတော့ဒီနေ့နေ့ရက်မင်္ဂလာပွဲနေလေ။မင်္ဂလာဆောင်ရှိတော့ဘာဖြစ်လို့လဲ။မင်္ဂလာဆောင်ကညနေခင်းမှဆောင်ရမှာလေ။ကဲထားတော့ကျန်တဲ့ရိုးရထုံတဲ့အစင်လာတွေကိုလည်းအများကြီးလောက်ရအောင်မယ်မလား။နနွေးလိုင်းပွဲကလည်းလောက်ရအောင်မယ်လေ။နနွေးလိုင်းပွဲမလုပ်ဘူးဆိုလို့ရှင်တော့မင်္ဂလာဘလို့ဆောင်မလဲ။ဘာဖြစ်လို့မင်္ဂလာမဆောင်လို့ရတာလဲထားလိုက်ပါတော့ကျမအတော်လေးကိုအိမ်ငိုက်နေရလာမနှိုးနဲ့တကယ်လို့နနွေးလိမ့်ချင်တယ်ဆိုလို့ရှင်တော့ဒီပုံစံအတိုင်းပဲကျမရဲ့ကိုမလာလိမ့်ပေးလိုက်ဒီစကားကိုကြားခဲ့ရတဲ့အချိန်မှာရှီတလ်ကလည်းအတော်လေးကိုရည်ကျင်သွားခဲ့ပါ ರೀ ကဲကဲကဲရောင်းပါလေဒါကစရမယ်နောက်ရမယ်အချိန်မဟုတ်ဘူးနော်အဲ့ရပေါ်မှာဘယ်သူကနေနနွေးလာလိမ့်ပေးမလဲထထပါရယ်ဆိုတဲ့မင်းကလေးကတော့အတော်လေးကိုပြင်းရှီလုံးပါ ರೀ သူကလည်းအိမ်မှာဆိုရင်တော့အရန်ကိုပြင်းရှီလုံးတဲ့အတွက်အကြောင်းမို့လို့နာမည်ကြော်ကြားပေးတာပါပဲအရာပေါ်ကနေဘယ်တော့မှမထားတဲ့သူပါ။အရာပေါ်ကနေခဏလေးထားပြီးဆိုတာနဲ့သိမလို့ဖြစ်နေတတ်ပါရဲ့။မင်္ဂလာဆောင်တဲ့နေ့ရက်လေးမှာတော့မှအရာပေါ်ကနေမထားခြင်းဘူးဆိုတော့သူဘလောက်တောင်မှပြင်းရင်လဲဆိုတာကိုခံမှန်းမိကြမှာပါ။လွန်ခဲ့တဲ့လအနေငယ်အရင်ကပေါ့။ချီတလ်ကချွေးမလေးအနေနဲ့ဒီအိမ်ကိုရောက်လာခဲ့ပါရဲ့။အဲ့ဒီချိန်မှာရခမဖြစ်သူပင်မလာကချွေးမလေးကိုကြိုးစုံနေရင်းနဲ့ပြောခဲ့ပါရဲ့။ကဲကဲကဲချွေးမလေးနေငါတို့အိမ်ကိုရောက်လာပြီဆိုတော့ငါနဲ့လည်းတွေ့ပြီးသွားပြီ။နေရောင်မနဲ့လည်းတွားတွေ့လိုက်အောင်သူရဲ့အခန်းထဲကိုဝင်သွားလိုက်။ဟုတ်ကဲ့ပါမေကောင်းပါပြီကျမတော့တွေးလိုက်ပါမေဒါနဲ့လေရောင်မလေးရောဘာဖြစ်လို့အပြင်ထွက်မလာခဲ့ရလဲသူဘယ်တော့မှအပြင်ထွက်လာမှာမဟုတ်ဘူးအပြင်လည်းထွက်မလာဘူးလေတွားတွားနေမဲတွားပြီးတော့သူ့ကိုနှောက်ဆက်လိုက်ဒီလိုနဲ့ရှီတလ်ကလည်းပါယယ်ရဲ့အခန်းထဲကိုဝင်သွားခဲ့ပါတယ်ပါယယ်ကတော့အဲ့ရပေါ်မှာလှဲပြီးတော့အိတ်နေခဲ့ပါတယ်လာခဲ့လေရောင်မရဲ့ဝင်လာခဲ့ဘယ်လိုလဲအဆင်ပြေရဲ့လားအဆင်ပြေပါတယ်ငါတော့အဆင်ပြေတယ်လေဒါနဲ့နင်ကဘာဖြစ်ကြလဲဘာရီများဖြစ်နေလို့လဲနေမကောင်းလို့များအခုချိန်ထိအိတ်နေရတာလားဒီအချိန်မှာဗီမလာရောက်လာပြီးတော့ပြောလိုက်ပါရီ။သူနေမကောင်းတာမဟုတ်ဘူး။ငါဟိုးကကံမကောင်းတာ။ဘာလို့ပြောချင်တာလဲအမေ။ငါကသူ့လိုမျိုးအရန်ပြင်းရင်လုံးနေတဲ့ main ကလေးတယောက်ကိုမွေးဖွားခဲ့မိရလေ။သူကအရန်ကိုပြင်းလုံးလို့ဘာမှမလုပ်ချင်ဘူး။အမေရေချလိုက်ပါတော့။တမီးကိုဓာရီလာပြီးတော့ပြောမနေနဲ့လေ။မနဲ့အစောကြီးပဲရှိသေးတယ်။အခုမှ10နာရီပဲထိုးသေးရမလား။တမီးအိမ်ငိုက်သေးတယ်။နောက်ထပ်3-4နာရီလောက်ထပ်အိပ်လိုက်အောင်မယ်။အေးပဲအိမ်နေ။နင်းကငါဘယ်လိုမျိုးလက်ချက်ပေးရမလဲဆိုတာစဉ်းစားလို့တော့မရတော့ဘူး။ဒီလိုမျိုးအရန်ပြင်းရင်လုံးနဲ့မင်းကလေးနဲ့ဘယ်သူကလက်ထပ်ချင်ပါလဲဒီကိစ္စနဲ့ပတ်သက်ပြီးဗီမလာကတော့အတော်လေးကိုစိုးရင်ပုံပန်းနေခဲ့ပါတယ်ဒီနောက်မှာတော့ရှီတလ်ကလည်းသိရှိသွားခဲ့ပါတယ်သူ့ယောက်မလေးကဘလောက်တောင်မှပြင်းရင်လုံးနေတယ်လဲဆိုတာကိုပါရှီတလ်ကြည့်ခဲ့တဲ့အချိန်မှာပါယယ်ကရေမိုးချိုးဖို့အတွက်နဲ့အိမ်သာတက်ဖို့အတွက်ကိုသာအိယာပေါ်ကနေချပါတယ်ဂျန်နဲ့တရက်လုံးကတော့သူမအိယာပေါ်မှာပဲလှဲပြီးတော့အိမ်နေပါတယ်ထမင်းစားမယ်ဆိုရင်လည်းသူမကတော့အိယာပေါ်မှာပဲတက်စားပါတယ်ယောက်မလေးချတော့လေအပြင်မှာထမင်းခူပြီးသွားပြီးချလာခဲ့ဟမ်အပြင်သွားရမယ်မသွားချင်ဘူးအပြင်ကိုသွားပြီဆိုတာနဲ့ခြေထောက်တို့အရမ်းအနာတွေကျမဒီမှာပဲထမင်းစားမယ်ဒီမှာပဲထမင်းရှူလာခဲ့ပေးလိုက်ပါကဲကဲကဲထမင်းကိုအဲ့ရပေါ်မှာဘယ်သူကစားလို့လဲမစားပါနဲ့အိတ်ခမ်းတစ်ခုလုံးအနှမ်းတွေပြန်ကုန်လိုက်မယ်အပြင်ထွက်လာပြီစားအော်ကျမစားရတယ်လေကျမကိုအခန်းထဲမှာကိုစားတာဘာဖြစ်လို့လဲအနှမ်းနံလို့ရှင်လဲကျမရဲ့အခန်းပဲနံမှာရောင်မနဲ့ဘာဆိုင်လဲကျမပြောသလိုမျိုးပဲလှုပ်ဆမ်းမှာကျမကကိုရဲ့အခန်းထဲမှာပဲထိုင်ပြီးတော့ထမင်းစားတယ်ပြီးသွားရင်တော့အဲ့ဒီမှာပဲလက်စေးတယ်ကျမတို့ဒီမှာပဲထမင်းလာပို့ပေးလိုက်ပါတော့ကဲကဲကဲချွေးမလေးတော်ပြီနေတုံနဲ့သွားပြီးတော့ညင်းမနေနဲ့ခဏနေလို့ကြာရင်အော်ဟစ်တောင်းညံပြီးတအိမ်လုံးရဲ့အချိန်တွေကိုစောက်ထိုးဖြစ်သွားအောင်လှုပ်လိုက်မယ်သူပြောတဲ့စကားကိုပဲနားထောင်ပြီးလှုပ်ပေးလိုက်စမ်းပါဒီလိုနဲ့ပဲအချိန်တွေရက်တွေကလည်းကုန်ဆုံးသွားခဲ့ပါတယ်ဒီလိုနဲ့နောက်ထပ်အချိန်တွေကုန်ဆုံးလာခဲ့တဲ့အချိန်မှာတော့ပါယယ်အတွက်သရိုးသားတယောက်ရှာပေးဖို့အတွက်ဗီမလာကဆုံးဖြတ်ခဲ့ပါတယ်တမီးလေးအခုတော့နေရဲ့အချိန်တွေကိုပြင်လိုက်စမ်းပါအခုဆိုရင်တော့ငါနေကိုလက်ထပ်ပေးဖို့အတွက်ဆုံးဖြတ်ပြီးသွားပြီအဲ့လိုလေဘာလေးကိုလည်းလှုပ်ဆမ်းမှာအမေကလည်းဘာလို့လှုပ်ရမှာလဲတမီးအဲ့ရဘောကနေထားနေတာမှအတော်လေးကိုပင်ပန်းနေရဘာအိမ်အလုံးမလှုပ်ချင်ဘူးဒါဆိုရင်နေရခမရင်ကိုရောက်သွားတဲ့အခါကျရင်တော့ဘာဆက်လှုပ်မှာလဲဘာလို့ရမှာလဲအမေရဲ့အခုလိုမျိုးပဲအေးအေးဆေးဆေးအနားယူနေမှာပေါ့ကဲဒါဆိုရင်တော့နေရခမအိမ်ကားသူတွေကငါ့ကိုပဲအပြစ်တင်ကြမှာပေါ့မိဘအိမ်မှာဘာတခုမှအမေကမတင်ပေးလိုက်ဘူးလားဆိုပြီးတော့နေရမအောင်ကြည်စမ်းအိမ်ကိုရောက်လာတဲ့အချိန်ကစပြီးဘလောက်တောင်မှတော်လိုက်တယ်လဲအလုပ်တွေအကုန်လုံးသူကိုယ်တိုင်လုပ်နိုင်နေအဝင်းချင်းကသူတွေအကုန်လုံးအင်ကိုလာလေတဲ့အခါကျရင်သူ့ဘလောက်ချီးကျူးကြလဲဆိုတာကိုရောသိရလားနေရောင်မောက်ပဲကြည့်ပြီးတော့တခုခုတင်ယူစမ်းပါတမီးရဲ့မရဘူးအမေမရဘူးတမီးဘာတခုမှမတင်ယူချင်ဘူးတမီးနဲ့လက်ထပ်ချင်တဲ့သူကတော့တမီးရဲ့အခြေအနေတွေအကုန်လုံးကိုလက်ခံနိုင်မှလက်ထပ်လို့ရမယ်
ตมีเอจางก็ไม่ได้บุษโลชินอพอพี่โลเล่ชานี่ออกมาเลยดิโลเน่ไปปายลก็รออาลองก็นานชูพี่ไปตุกะปาอาลองมาไม่เล่าเช่นไปแม่ชากะรอจอเลยชีไปดิโลเน่เป็นมลากะเลยกองเลยเดียวไล่ชานี่เขไปเจ้ามารอปายลก็จีบอจ้ากองเลยเดียวยาวลาเขไปตุเน่จู่ๆตุยเอ็มเล่ปาไปเกออมาเป็นมลาบาลูนี่อะไรอมาเอตมีเลียวเปียงคอไล่จอเลยเอ้ยเฮ้ยเฮ้ยเฮ้ยช่วยมาเลยปายลก็คอลาเขชีตาลข้างในก็เห็นตัวเกเรข้ามารอปายลเอ็มโมจานี่ฮะก็จุยไล่
ก็เปลี่ยนเกมมาหูละงานเนี่ยเว็บพอจะเว็บสาวก็เลยทำไปเกเรทารามาบ้ามันเล่าอย่างเดียบุคุ้ยเฉยทีเปลี่ยนมาเนี่ยจีบอจะเอเดียร์ยาวในจับไปตีเยล่ะฮ่าจะมาอู้บ้ามันเล่าไหนเดียบุจะมาเป็นแม่เนี่ยแต่แกรู้ตัวจะมาเอาจีเจเน่สโลชันอ่ะแค่เนี่ยเวลาแค่บีร์จีใครน่ะเดี๋ยวเนี่ยชีตั้งก็เลยเปลี่ยนก็ชาตัวแค่บีร์เอเดียร์ก็เปลี่ยนไล่ไปตั้งมันไปไปยังแค่เนี่ยก็หนีมาทั้งไหนบุสอบีร์เปลี่ยนเนี่ยแต่
ตัวเราไม่เคลมโยกหรอจะมารู้ตาเลยเนี่ยลงว่าจะพอมาจูนายบุตัวเราไม่เคลมเนี่ยลัทธิอาเมซ่าจะพอว่าลงตาดูเบียวจีเบลลงไล่จ่อที่เราเนี่ยไปกองเลี้ยงเลี้ยงก็รอทวีตัวกงจ้าบารีมันจะเก็บบาเบที่เราไม่เคลมโยกไปดูกายอ่ะลัทธิเชื่อมาเลยเป็นลากรายเลยพาเราลูกพากันยามมันไม่ต้องยอมพินิจเข้าบาบีแกเชื่อมาเลยงาคู่พาซาลอยกองเลย ไอ้มาทำไมอีกเดียวเลยชินยากะเปล่าจ้ามาเสียงเสียกองเลยสระกูยอดตีเหรอข้อเชิงก็สาบียอดที่จะเว้นด้วยกูงานนี้บอกกูเลยเปลี่ยนไปเลยจ้าเมตัวกูมีอันทรงรัชบิไลโดเขาแกว่าเมย์ก้าวมาบีเมย์พ่อมาอย่างจีเล่ใส่ปุ่มในบ้านนี้จะมาอย่างมาเลยกูจะมาเจนได้บ่าวรัชบิเมย์ตัวเย่ยังกูเพียงแต่เจนด้วยกูลองกูเลยเปลี่ยนตัวลงเปลี่ยนไปเลยเมย์ชีตาลก้ารอจะอันคู่กูเส้นสายนี่เขียวบารีตัวสีมาสวยมีอันเนื้อเวรีมองเลยเดียวชีบารีตัวเย่
နေ့စဉ်နေ့တိုင်းရှီတယ်ကတော့ရိုဟန်ကိုမောင်နှမပွဲတော်နေမှာရာခီကျော်ဝစ်စင်ပေးပါရီဒီလိုနဲ့တရားမှာတော့ရိုဟန်ကိုရှီတယ်ကအင်ကိုခေါ်ခဲ့ပါရီဒီနောက်မှာတော့ပါယယ်နဲ့လက်ထပ်မဲ့အကြောင်းကိုပြောလိုက်ပါရီကောင်းပါပြီအမရဲ့အမပြောနေရဆိုတော့ကျွန်တော်သူနဲ့ချင်းတွေပါလက်ထပ်ပါမယ်ပြီးတော့ဘာဆက်လို့ရမလဲဆိုတာကိုလည်းနားလေသွားပြီမလားဟုတ်ကဲ့ဟုတ်ကဲ့နားလေသွားပါပြီဒီလို
ayah bawa kani macamu sobi apa ni rumah be. Si telgaro bahamu apa kebabu. Ayah bawa be payal ye nenuelai boy kucing babi kebari. Yang ni kemaro payal ka belum so ayah kani jauza yang kan tabi namaro. Mengelas sangwe sanggup tu mahu sen kebari. Cuma ye mengelas sangwe sanggup ya jauh leu leha be. Wenye ne cuma jauh leu pemaini bi. Aku lo cuma anahyu cene kanali selai ume. Ni shuni lah bahaya ni ane. Tlah tip jenis ni video selai jenis ni. Ni yang mana ni coba lawat macam jauza bensan ni, kau leh tiap syarat api ya leh sura goyah tiye lah. Hari kau leh kata ini jaga mana tu yang mita suhendu ni tujuh tiga jauh lali me. Hari cuma ni ya ini yang mana. Kesam si babu meja syawal eh tu eh cene solusinya tu eh kain lali. Belum so dia mah tu ni ya ranau sah ni mahula. Tilo ni teroh tayau lah game me payal karo eh ya kani macam babu. Rohan kali akan dia gobe mengla sambu ajar buna kelai bari. Kau payal ni eh ni lala, eh ni deh soina eh si eh no. Ni thasi amlo butila. Mengla sanggoro di bangsan time belau cara bo. Jisumnya jadi mara rohani, ngau nalera solo ni dia uteh besi de. Kau belum so ngau timca gimana ya jadi doa masoro, ningu nale piya mabeli. Dilo ne pondo jigole akane mabe kobi ro payal gola thake bari. Payal ka iya bogani mthake babu. Pondo jigaro mengla sanggara manjanu yopake bari. Nau ne mengla sami nama ro ingu tuaro me cima pemla ka payal kupio ke bari. Tapi le dilo ya jamu yarane dekhe siang kau ngau neti la. Perama tu sayang belau neno, payal garo ya kama enggolai tua ke babi. Di nama ro tu bahari sabtu malay surago tu gorang lemati babu. Mingla sami naya lau cari cing tiro ya kama engga turiga tu gojo lipju sur sab shopi ke jawari. Di nama ro rohan gap ya lai bari. Ke payal ngah lau ati cikhu lau bu ajo. Tetamu ma tua naya lime naya ngah ne ati dulai lage tiaw teh tua ino ngah siam pin tua masolo. Di lo ne payal gule kho tua lai bari. Turun ni awal dia tidak nejar eh cima Rohan gak mana sahaja logo tato abari. Payal karo ema dia awal ba, tu mah yang tonggre gak. Mita suwin winen itu tu suni kere dua jam molo dia awal menejar babu. Tu gak mita suwin ema cik kaya asam tami ipsi alung kalle lulai thaja raba. Taja tu biar ayah mandamnya alung kalle layo bege carali. Tu gak eh sesi tni gono ini kebido tu ye cima thami sendi awal jabari.
အခုတော့အိမ်မတယောက်ထဲနေထိုင်နေတဲ့ပါယယ်တယောက်ဘိုက်ဆာလာခဲ့ပါပြီ။ဒုက္ခပဲဘိုက်ဆာလိုက်တာဘိုက်တွေတအားကိုစာနေပြီးအိမ်မပါရှိလည်းမသိဘူး။ပါယယ်ကအော်လို့လည်းမရခဲ့ပါဘူး။ဘာလို့လဲဆိုတော့အိမ်မသူတယောက်ထဲလေ။ဒါမှမဟုတ်သူကတီးခံပြီးတော့ခဏလေးစက်အိမ်နေခဲ့ပါသေးတယ်။အခုချိန်မှာတော့သူမဘိုက်တွေတအားကိုစာနေပြီးတော့တီးမခံနိုင်ကြပါဘူး။အမေရှောင်းမရဲ့တခုခုစားဖို့ပေးပါတခုခ
Rajang, tu galai tu yang mau aku phone call kebari. Kebelok pi dah le, yang mau liya mana guna aje phone call ni. Piyabang yang mau, cuma jauh leu bahi sana bi, mianso lalu yang mau kuku kuku piyabang. Roti ni, juga jauh lai li. Lalu cuma bu, roti lalu yang jauh leu pi mana? Jauh kuku dua kurali bi piyab. Kami le, dah soi sampai leu biar salai ba. Di lo ne, nausau maro. Tu mana yang rata kuku kuku mianso cepiau lai barori. Tumai buat apa? Pertama, uzam tu kuku lalu kehilangan sebelum ini, atau lagi kau jual sabi lalu kehabari. Mau sabi nama apa? Kenal itu ma. Jangan tuah leh ni kebime, baik tuh dah kau salah kebiamari. Tumai galai, thamai hinchap jauh ni ne. Engkau cilai deh cima, engkau nyepa ni bari. Dah jauh tumai intan sih lalu kehabari. Baru leh sura, tukang nyepa dah kum cai puli. Tapi fikir ne, tumai apa ini deh? Amu jenui kah biang leh lagi bari. Yang dekeng, rohit yang kah ni biang lagi, khamaro. Payal kah tu atau leh thamai hinchat hara kau jual ke awari? Kecik bah, mungkin aja hinchat hara lah. Hoje, tercelau sih sahaja le, pituan nampol ia dah sih le surau kau biar biar. Di lono, engkau ni bi, tiba tuai mabe payal kah ro, jengi dia mungkin kali kah ni biar engkau tuai kau nunggu lokai nai tu tuh pih piang le tua ke awari. Engkau tuai alung kau le, tu mahu dia uteh bi lokai nai tua ke awari. Di cinta ma, Rohan kah le tu kau biar ke awari. Payal ye, ngan ni mungkin cah tu kau biar sih asih le. Ngadi ni ama lalu tadi kau lalu ni aram hafu ngane ulah impio ke rati la. Jikalau ngah jen lalu ni dia kaum ni kane, kau yang sejubi hari ni aku lagi la. Ni ema dia udah ni loh sih no. Karena tu ma beni jenui kau lalu impio le tua me sura kau le ting ni kerali. Ada jauh ni untuk main tata tayar lalu ema thagai biro ngah pima tua ni kerala. Keke nalebi cuma lalu aku nale tua bi. Dikai sari alau sihko jambi la cuma iya ma hafu cemala. Tu le dikai sari ma pare sura cuma ti pare. Hoje, aman dekero dari kau lomgo season Yesus keraga ni awam ngai amabe. Tapi me payal karo dekai sorry kau lomgo ti tua kemi me letus kelima semiso ke babu. Di nama tu karo tu awam si tal kau phone kabi jesu jenis karo ma piok ke badi. Akuro tu ma esema kau dia pita tua ke bari. Enau tu lau yara, tapi hinca piok yara entah si lau bi. Tapi lomgo tengen sausha yara guro atau lego tu bahajani ke babi. Tapi hindu gule tu ma miusa unca dia tua ke babi. Tina mau bimla kah le, tu ya tamil ejaan golai mau eja si bipiang le tuar esure, tapi engko jadi tuar kere akamaro, tu ucah le kosai itu tuar kebari. Aku lop piang le segere, cuy malai si dal golai, jauh mau pihitu bimla kah, ucah le kosai su tene kerapo. Tina mau payal kah le piang suan suane be, tu jauh mau ema tata lom ni cah tuar kebarore, tu mau e piang itu de cintu ego lom kah le lom aku jauh tuar kebari. Di video ini, jangan terlepas soalnya. Jemari channel ini, like lebih, subscribe lebih ke bawah, no?